မင်္ဂလာပါခင်ဗျာညောင်ပေးသွားမယ့်အကြောင်းအရာလေးကတော့ Google Play Store မှာ Chrome ကို update တင်လို့မရတဲ့ပြဿနာလေးကိုကျွန်တော်ဖြေရှင်းပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ပြီပြီးရင်ကျွန်တော်တို့ကအရင်ဆုံး setting ထဲမှာတက်လို့ရဖြစ်ပါတယ် setting ထဲကိုအရင်ဆုံးဝင်လိုက်ပါပြီးရင် app ဆိုတာလေးကိုနှိပ်လိုက်ပါခင်ဗျာအမှကျွန်တော်က server မှာ Play Store ဆိုရရိုက်ရှာလိုက်ပါခင်ဗျာ Play Store ပေါ်လာပြီဆိုရင် Play Store ကိုနှိပ်ပြီးမှသူ့ရဲ့ storage ကိုရှင်းပေးရဖြစ်ပါတယ်ခင်ဗျာ clear data အဲ့ဒါကိုလည်းဖြတ်ရပါမယ် clear cache ဆိုတာကိုလည်းကျွန်တော်ရှင်းပေးရမှာဖြစ်ပါတယ်ဟုတ်ပြီပြီးဆိုရင်ကျွန်တော်ပြန်ထွက်လိုက်ပါပြီးတော့ကျွန်တော်ဖုန်းကိုပြန်ရှင်းလိုက်ပါဟုတ်ရှင်းပြီးဆိုရင်ကျွန်တော်တို့ Play Store တွေကိုအတစ်တစ်ခါပြန်ဝင်လိုက်ပါမယ်ဝင်လိုက်ရင်တော့ဒီလိုပုံစံလေးမြင်ရဖြစ်ပါတယ်ခင်ဗျာဟုတ်ပြီကျွန်တော်တို့ Chrome ကိုစမ်းပြီးတော့ update တင်ကြည့်အောင်โอเคအဆင်ပြေသွားပါပြီခင်ဗျာ